VOA သတင်းဘက်ကအစီအစဉ်လေးကို Washington DC မြို့တော်ကနေရိုက်ကူးထုတ်လွှင့်ပေးနေပါတယ်။အခုဆက်ပြီးထူးခြားဆန်းပြသတင်းများအစီအစဉ်ကိုတင်ဆက်ပေးကြပါတယ်။ပြီးခဲ့တဲ့ရက်ပိုင်းအတွင်းတွေ့ခဲ့ရတဲ့သတင်းတွေကထူးထူးဆန်းဆန်းသတင်းတွေဖြစ်ပါတယ်။ရှုစားနိုင်ပါပြီ။အခုဆက်ပြီးကမ္ဘာတစ်လွှားကထူးခြားတဲ့သတင်းလေးတွေကိုတင်ပြပေးပါမယ်။အန်ဂိုလာနိုင်ငံမှာအလေးချိန်190ကရက်ရှိတဲ့ပန်းရောင်စိန်နှုန်းကြီးတုံးကိုရှာတွေ့ခဲ့ပါတယ်။အရက်စော်ပွားများပြည်ထောင်စု UAE နိုင်ငံမှာအိမ်မွေးခွေးတွေကိုဂျင်းအားကစားခန်းမမှာလေးချိန်ပေးနိုင်ပါပြီ။ဒီလိုကမ္ဘာတစ်လွှားကထူးထူးခြားခြားသတင်းတွေကိုကျွန်တော်ကိုငိမ့်ချမ်းနဲ့မက်ခင်ဖြူထွေးတို့ကတင်ဆက်ထားပါတယ်။အန်ဂိုလာနိုင်ငံမှာအလေးချိန်190ကရက်ရှိတဲ့ပန်းရောင်စိန်နှုန်းကြီးတုံးကိုရှာတွေ့ခဲ့ပြီးတဟာနှစ်300အတွင်းတွေ့ရတဲ့အကြီးဆုံးစိန်နှုန်းဖြစ်တယ်လို့တူဖော်ရခဲ့တဲ့ကုမ္ပဏီကပြောပါတယ်။ Lulu Rose လို့နာမည်ပေးထားတဲ့ဒီစိန်နှုန်းကို Lulu စိန်နှင်းမှာတွေ့ခဲ့တာလို့ Australia အခြေစိုက် Lucapa စိန်ကုမ္ပဏီကကြေညာပါတယ်။ Lulu စိန်နှင်းဟာမြေကမ်းဘေးနားမှာတွေ့ရတာဖြစ်ပြီးတော့အဲ့ဒီနေရာကပဲအလေးချိန်404ကရက်ရှိတဲ့အကြီးအောင်စိန်နှုန်းကြီးအပါအဝင်အန်ဂိုလာရဲ့အကြီးဆုံးစိန်နှုန်းတစ်ခုကိုတွေ့ခဲ့တာပါ။အခုပန်းရောင်စိန်နှုန်းကြီးဟာအကြီးဆုံးတွေ့တဲ့စိန်တွေရဲ့မှာနံပါတ်5နေရာမှာရှိပြီးတော့အလေးချိန်ကရက်100ကျော်ရှိတဲ့စိန်28လုံးတွေ့ခဲ့တဲ့စိန်တွင်လည်းဖြစ်ပါတယ်။ဒီပန်းရောင်စိန်နှုန်းကြီးကိုတော့အန်ဂိုလာနိုင်ငံပိုင်ဆိုဒီယမ်ဈေးကွက်ရှာဖွေရေးကုမ္ပဏီကနိုင်ငံတကာမှာလေလံတင်ရောင်းချသွားမှာပါ။ဒီပန်းရောင်စိန်နှုန်းကြီးကိုကြီးတယ်လို့ခေါ်နိုင်ပေမဲ့တခြားစိန်အကြီးအသက်ကရက်1000ကျော်ရှိတဲ့စိန်တွေလည်းအများကြီးရှိပါသေးတယ်။1905ခုနှစ်ကတောင်အာဖရိကမှာတွေ့ရှိခဲ့တဲ့ကူလီယာနန်စိန်နှုန်းကြီးဟာကာရက်3100ကျော်ရှိပြီးတော့ဗြိတိန်ဘုရင်မကြီးရဲ့အဆောင်ရောင်ဖြစ်တဲ့ကျိုင်းဒုတ်ချောင်းမှာတက်ဆင်ထားပါတယ်ရှင်။အရက်စော်ဘွားများပြည်တော်စု UAE နိုင်ငံမှာအိမ်မွေးခွေးတွေကိုဂျင်းအားကစားခန်းမမှာလေးချိန်ပေးနိုင်ပါပြီ။ UAE နိုင်ငံဟာနွေရာသီမှာပူပြင်းလာတဲ့အတွက်ခွေးပိုင်ရှင်တွေအနေနဲ့သူတို့ရဲ့ခွေးတွေကိုကျန်းမာတန်ဆွမ်းစေဖို့အခန်းတွင်းမှာလေးချိန်ခံလုပ်ပေးနိုင်မယ့်ဂျင်းတစ်ခုကိုတည်ထောင်ဖို့အကြံရသွားတာလို့ Posh Pet Boutique and Spa တည်ထောင်သူမန်ဆွာဟမန်ဒီကပြောပါတယ်။သူဂျင်းဟာအဘူဒါဘီမြို့မှာဖွင့်လှစ်ထားတာဖြစ်ပြီးတော့ခွေးတွေအတွက်တည်တံ့ဖန်တီးထားတာပါ။အပြေးလေးချင်းဆက်ပေါ်တက်တဲ့ခွေးတွေကိုဘေးကနေစပရင်ပါတဲ့ကြိုးနဲ့ခြိထားပြီးတော့သူတို့ကြိုက်တဲ့အချိန်နဲ့15မိနစ်ကြာပြေးစေတာပါ။နောက်အချိန်တွေမှာတော့တဖြည်းဖြည်းကြာချိန်တိုးသွားပြီးခွေးတွေရဲ့ကြွက်သားခန္ဓာရည်ပေါ်မူတည်ပြီးချိန်ညှိပေးသွားနိုင်ပါတယ်။သူ့ဂျင်လေးကိုခွေးတွေကခွေးပိုင်ရှင်တွေကပါနှစ်သက်သဘောကျတယ်လို့ဟမ်မန်ဒီကပြောပါတယ်ခင်ဗျာ။ဆော့စင်းပြည်မှာမျိုးတုံးပြောက်ပွင့်တဲ့အန်ဒီရဲ့ရှိတဲ့ချွေရောင်အမွေးနဲ့ချင်သေးပုံတာမရင်းစ်မြောက်မျိုးတွေကူးဖို့အတွက်အဝေးပြေးလက်မကိုဖျက်ပြီးတရားတစင်းတိဆောက်ပေးထားပါတယ်။ဒီတရားကိုတာမရင်းစ်မြောက်တွေသာမကတခြားသတိဆန်တွေလည်းအသုံးပြုနေတာကိုစောင့်ကြည့်ကင်မရာတွေကနေတပ်ပုံရယူထားနိုင်ခဲ့ပါတယ်။ဒီတာမရင်းစ်မြောက်တွေကို2015ခုနှစ်မှာနိုင်ငံတကာသဘာဝထိန်းသိမ်းရေးအဖွဲ့ IUCN ကမျိုးတုံးပြောက်ကွယ်မဲ့အန္တရာယ်ရှိနေတယ်လို့သတ်မှတ်ခဲ့ပြီးအကောင့်100ကျော်လောက်ပဲကျန်တော့တယ်လို့ခန့်မှန်းထားတာပါ။အခုလိုသတ်မှတ်ကာကွယ်ပေးပြီးတော့စစ်ချက်ကြီးကျေပြန့်အောင်လှုပ်ဆောင်ပေးလိုက်တဲ့အတွက်အခုချိန်မှာတော့အကောင့်2500လောက်ပြန်ဖြစ်လာပါပြီ။ပရစီနေငါအရှိဆုံးဖြစ်တဲ့ဒီအဝေးပြေးလမ်းမကြီး VR101 ဟာဘေးမဲ့ပေးထားတဲ့တစ်တော်တွေကိုဖျက်တမ်းဖောက်လို့ထားတဲ့အတွက်အခုလိုတရိတ်ဆန်လေးတွေဘေးကင်းကင်းသွားလာနိုင်ဖို့အဝေးပြေးလမ်းတစ်လျှောက်မြေအောင်လျှောက်လမ်း26ခုနဲ့တရား10စင်းကိုလည်းတိစောက်ထားပါတယ်။ဒီထဲမှာတရား9စင်းကတစ်ပင်ထိပ်ဖြားခြင်းဆက်ဆက်ထားတဲ့ဖျက်တမ်းသွားလာနိုင်တဲ့လမ်းကြောင်းဖြစ်ပြီးတော့တရား10စင်းကတော့တစ်ပင်ဆိုက်ထားတဲ့ကွန်ကရစ်တရားဖြစ်ပါတယ်ရှင်။အမေရိကန်ပြည်ထောင်စုဖလော်ရီဒါပြည်နယ်ကီးဝက်စ်မြို့မှာစာရေးဆရာအာနက်ဟမ်မင်ဝေးနဲ့တူတဲ့လူတူပြိုင်ပွဲတစ်ခုကိုကျင်းပခဲ့ပါတယ်။ဒီပွဲဟာနှစ်စဉ်ကျင်းပတဲ့ပွဲဖြစ်ပြီးတော့ဟွန်ဦးဗေးဆိုသူဖလော်ရီဒါဒေသခံတဦးကိုဒီနှစ်မှာအတူဆုံးလူပါပါအဖြစ်သတ်မှတ်ခဲ့ပါတယ်။ပါပါဆိုတဲ့နာမည်ဟာဟမ်မင်ဝေးကိုရင်းနှီးတဲ့သူတွေခေါ်တဲ့နာမည်ဖြစ်ပါတယ်။မုတ်စိတ်အဖြူအနွေးတဲ့ဆွဲတာအဖြူဝတ်ဆင်ထားတဲ့ဦးဗေးဟာဟမ်မင်ဝေးရဲ့ဝါသနာတွေဖြစ်တဲ့ငါးမျှတာနဲ့စာရေးတဲ့ဝါသနာတွေလည်းတူးပါတယ်သူဟာအသက်65နှစ်ရှိပြီဖြစ်ပြီးတော့တခြားပြိုင်ဘက်124ယောက်ကိုကျော်ဖြတ်ပြီးအနိုင်ရသွားတာပါဒီပြိုင်ပွဲကိုဟဲမင်းဝေးနဲ့တငယ်ချင်းတွေစားတောက်နေကြဖြစ်တဲ့ Sloppy Joe ဘားဆိုင်မှာကျင်းပခဲ့တာဖြစ်ပြီးတော့အဆင့်နှစ်ဆင့်ပါဝင်ခဲ့ပါတယ်ခင်ဗျာ